ထောင်ကောက်ခနစာခွန်ခုနဲ့မြန်မာနိုင်ငံတရားစီရင်ထောင်စာမျက်နှာ30လေးဦးထွန်းကြီးနဲ့မြို့နယ်လို့သမားစစ်စေးကောမဒီမင်္ဂလာတောင်ညွန့်ပါနဲ့အီစင်ထောင်အော်ရိုဘဂိုတဒန်ရှင်နေဝန်ခိုင်ဦးတဒန်ရှင်နေတို့ပြပြပြနဲ့တရားလို့တော်ရှင်နေဦးထိုင်နေဦးရောမီတာစုမှာစီစဉ်ဆောင်ရွက်ပြီးတော့တိတ်တီဝင်မှဖတ်ကြားခြင်းဖြစ်ပါသည်။ တမအထွေထွေယူခံမှုဩကတာဖြစ်ဦးဆိုလိုက်အဖွဲ့ဝင်များဖြစ်ဦးထွန်းအောင်ကျော်နှင့်ဦးတန်းစင်တို့ပါဝင်သောဗဟိုတရားစီရင်အဖွဲ့ရှိတွင်ဦးထွန်းကြီးနှင့်မြို့နယ်လူသမားစစ်စေးကောမဒီမင်္ဂလာတောင်ညွန့်ပါနှင့်လူသမားရော့ကြီးဥပဒေလူသမားဤပေါ်ရမှုကြောင့်တရားရရင်ရော့ကြီးရထိုင်များထိုင်ဆုံးဖြတ်ချက်ဤမှုတွင်အလို့ရှင်ကခေဟိဆော်အစဉ်မီးလောင်မြေဆိုး၍ရေလောင်းခံရမောင်ရဲမြင့်ကဒက်စီခံသည့်
ယောဇေမပေးထားကိုဥထုံးကြီးကတင်ပြထားကြောင်းတွေ့ရသည်လောသမားယောဇေဥပဒေတွင်လောသမား၏ပေါ်ရမှုကြောင့်တရားရရှိခဲ့ရင်ယောဇေမပေးရဟုပြဋ္ဌာန်းထားခြင်းမရှိပေအလောက်ခွင်တွင်အလုံးနှင့်ပတ်သက်၍ဆောင်ရွက်ရနိုင်လောသမားတဦးတရားရရှိခဲ့ရင်အလုံးရှင်တွင်ယောဇေပေးရန်တာဝန်ရှိသည် ယူကန်ကျေလိုအတွက်ဦးတင်အောင်ဗဟုတရားရုံးရှင်နေယူကန်ကျေပြန်အတွက် Mr. SK Coach ဥပဒေဝန်ထမ်းအဆင့်တက် မင်္ဂလာတောင်ညွန့်မြို့နယ်အမှတ် 189 ဦးအောင်ခိုင်လန်းရှိယူကန်ကျေလိုဦးထွန်းစီပိုင်မော်တော်ယာဉ်ဘော်ဒီပြင်သည့်အလုပ်ယုံတွင်ယူကန်ကျေပြန်အမှတ်နှင့်ကိုရဲမြင့်ကအလုပ်သမားအဖြစ်လုပ်ကိုင်ခဲ့ရာ 10,000ခန့်ရသည်ထို့သောမီးလောင်တစ်ပြက်တန်းရရရှိရာကိုရဲမြင့်ကဦးထွန်းကြည့်ထားမှာရော့ကျေးရလိုကြောင်းဖြင့်မင်္ဂလာတောင်ညွန့်မြို့နယ်အလုပ်သမားရော့ကျေးစစ်စစ်ရေးကော်မတီတွင်ရှောက်ထားရာရော့ကျေးငွေကြတ်1,512ဆနစ်ကျပ်ပေးရော့စီရန်အမိန့်ချမှတ်ခဲ့သည်ထို့မဲ့ကိုလုံရှင်ဦးထွန်းကြည့်ကမကျေနပ်၍အလုပ်သမားရော့ကျေးဥပဒေပုံမှန်30ရာ အီမူရင်အလုံးရှင်ကဂေဟေဆိုရင်မိလောင်မီဆိုရွေးရောင်းခိုင်ရာမောင်ရဲမြင့်ကတက်စီခန့်သည့်ခွက်ဖြစ်ရေပတ်လိုက်သည့်ဖြစ်၎င်းအာမီဆွဲလောင်ကတရားရရှိခဲ့ခြင်းဖြစ်သည်တက်စီခန့်သည့်ခွက်ဖြစ်ရောင်းစင်မှာမောင်ရဲမြင့်၏ပေါ်ရမှုဖြစ်သည့်ဖြစ်ယောက်ျေးမပေးထားဟုဦးထွန်းကြီးကတင်ပြထားကြောင်းတွေ့ရသည် အလုသမားယောဇေဥပဒေတွင်အလုသမား၏ပေါ်ရမှုကြောင့်တရားရရှိခဲ့ရင်ယောဇေမပေးရဟုပြဋ္ဌာန်းထားခြင်းမရှိပေအလုခွင်တွင်အလုနှင့်ပတ်သက်၍ဆောင်ရွက်ရနိုင်အလုသမားတဦးတရားရရှိခဲ့ရင်အလုရှင်တွင်ယောဇေပေးရန်တာဝန်ရှိသည်လောအားဆုံးရှုံးမှုရခိုင်နှုန်းမှာ15ရခိုင်နှုန်းဖြစ်သည်ဟုဆရာဝန်၏စီလင်မှာဖြစ်အစီရင်ခံချက်ကိုသက်ဆိုင်ရာဆရာဝန်ကတည်ထောင်ခံပြီးထောက်ခံထွက်ဆိုထားကြောင်းတွေ့ရသည် ရင်းထောက်ခံချက်ကိုလက်မခံနိုင်ရန်အကြောင်းမရှိပေအထပ်ဖော်ပြပါအကြောင်းများကြောင့် EU ခံမှုကိုပါလလိုက်သည်